မင်္ဂလာပါရှင်ရန်ကုန်ခင်းတိတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုပထမအဆုံးမြောက်ရီမြို့ကအွန်လိုင်းငွေလိမ်လုပ်ငန်းတွေထွက်ခွာဖို့ BGS တရိပ်ပေးတဲ့အကြောင်းကိုတင်ဆက်ပေးကြပါရယ်မြောက်ရီမြို့နယ်တွေကိုတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်ပြီးအွန်လိုင်းငွေလိမ်လုပ်ငန်းတွေလုပ်နေကြတဲ့နိုင်ငံခြားသားတွေအခုမေလ1ရက်ကနေစက်တင်ဘာလ31ရက်အထိ5လအတွင်းပြန်လည်ထွက်ခွာသွားကြဖို့ကရင်နယ်ခြားဆောင်တဲ့ BGS စီကံထိန်းသိမ်းရေးယုံကထုတ်ပြန်စာထွက်လာပြီးနောက်ကြားဖြတ်ငွေလိမ်လုပ်ငန်းရှင်တွေကနိုင်ငံခြားသားအလုပ်သမားတွေကိုနေအောင်ရွှေ့ပြောင်းအလုပ်ခိုင်းနေတာတွေရှိတယ်လို့မြန်မာဝန်ထမ်းတဦးကပြောပါတယ်။မြောက်ရီမှာတိုက်ပွဲတွေကလည်းဖြစ်တော့လေကြောက်ခိဘက်ကို UK ကာစီနိုတို့မြောက်ရီစကိုင်းကာစီနိုတို့နောက်ပြီးဒီရွှေကုတ်ကိုတို့ဘက်ကနေကြားဖြတ်လုပ်ဖို့ဒီကြောက်ခိဘက်ကိုနေအောင်ရွှေ့တယ်ကြားတယ်။ DAA ဘက်ကလည်းနိုင်ငံခြားသားတွေရွှေ့တယ်လို့ကြားတယ်။အခုကျတော့ကြောက်ခိဘက်မှာလာအိုတွေအီသီယိုးပီးယားတွေရှိနေတာပြန်မလို့သေးဘူးပေါ့နော်။သူတို့တရုတ်တွေကအဲ့ဒီနိုင်ငံခြားသားတွေကိုဟိုယုံကိုရောင်းလိုက်ဒီယုံကိုရောင်းလိုက်ဟိုကိုပို့လိုက်ဒီကိုပို့လိုက်နဲ့လုံနေတာတွေတော့ရှိတယ်။မြောက်ရီမှာတိုက်ပွဲဖြစ်နေတဲ့ရက်တွေတုန်းကလေမြောက်ရီဘက်မှာကြားဖြတ်လုပ်တဲ့ထိုင်းတွေအကုန်လုံးထိုင်းဘက်ကိုပြန်ခိုင်းတာဆိုတော့ကာစီနိုတွေမှာထိုင်းတွေတိတ်မရှိတော့ဘူးလို့ကြားရတယ်ဟု၎င်းကပြောပါတယ်။မြောက်ရီဒေသကတရုတ်ငွေလိမ်ကိုင်းလုပ်ငန်းတွေကိုထွက်ခွာခိုင်းရတာဟာအွန်လိုင်းကိစ္စတွေနဲ့ပြည်သူတွေကသူတို့ BGS အပေါ်ဝေဖန်တာတွေကိုရှင်းလင်းဖို့အခုလိုစာထုတ်အသိပေးတာလို့မြောက်ရီ BGS တက်နယ်တုံးတာဝန်ရှိသူဗိုလ်မှူးစောတင်ဝင်းကကရင်ပြည်နယ်အခြေစိုက် KIC သတင်းဌာနကိုပြောဆိုထားပြီးသတင်းဌာနအနေနဲ့တရားဆက်သွယ်မေးမြန်းနိုင်ဖို့စ조사နေပေမဲ့အဆက်အသွယ်မရရှိသေးပါဘူး။ဒီထုတ်ပြန်စာအရမြောက်ရီမြို့ကကြားဖြတ်လုပ်ငန်းနဲ့အလုပ်သမားတွေထွက်ခွာရမှာဖြစ်ပြီးရွှေကုတ်ကိုမြို့တဲ့ဘက်မှာတော့အွန်လိုင်းလုပ်ငန်းတွေကိုထိန်းချုပ်ကုတ်ခဲ့တဲ့ရထိုက်ကုမ္ပဏီဘက်ကအလားတူထုတ်ပြန်တာမျိုးမရှိသေးဘူးလို့ရွှေကုတ်ကမှကြားဖြတ်လုပ်ငန်းလုပ်ကိုင်နေတဲ့မြန်မာအလုပ်သမားတဦးကပြောပါရယ်မြောက်ရီစီကံထိန်သိမ်းရေးလို့တုံးထားတာဆိုတော့မြောက်ရီပဲရွှေကုတ်ကိုပါမလာဘူးရွှေကုတ်ကိုဆိုရင်ရထိုက်အုပ်ချုပ်ရေးဆိုပြီးတော့အဲ့ဒီလိုပါတယ်လက်ရှိကတော့သူတို့ group တွေထဲမှာရောတရုတ် site တွေထဲမှာရောမကြီးညာသေးဘူးလို့ပြောတယ်ဟုပြောပါရယ်ဒါပေမဲ့ရွှေကုတ်ကိုမြို့တစ်ပတ်မှာတရုတ်လုပ်ငန်းရှင်တွေကအလုပ်သမားတွေကိုနေရာရွှေ့ပြောင်းနေတာမျိုးရှိနေပြီး BGS တက်စစ်စေးဂိတ်တွေကဒေသခံမဟုတ်တာတွေကိုဝင်ထွက်သွားလာခွင့်ပိတ်ပင်ထားတာနဲ့လုံခြုံရေးတိုးမြင့်စစ်ဆေးတာတွေရှိနေတယ်လို့ရွှေကုတ်ကိုကာစီနိုလုပ်ငန်းကတိမ်းရှောင်လာသူတဦးကပြောပါရယ်ရွှေကုတ်ကိုဘက်မှာကြတော့မနေရဲကြတော့ဘူးတရုတ်တွေတော်တော်များများကရွှေကုန်ပြီးထိုင်းတွေလည်းအလားတူပဲရွှေကုန်ကြပြီးအခုရက်ပိုင်းရွှေကုတ်ကိုတွေကိုလူစိမ့်ပေးမဝင်ဘူးသူတို့ဝင်တန်းဆိုရင်တတ်မှတ်ထားတဲ့ကပ်ပြားရှိတယ်ပေါ့အဲ့ဒီကပ်ပြားပြမှသာဝင်လို့ရတယ်ပေါ့ကားဆိုလို့ရှိရင်နံပါတ်တတ်မှတ်ထားတဲ့နိုင်ပြီးကျန်တဲ့ကားတွေဘာမှဝင်ထွက်သွားလာခွင့်မရှိတော့ရွှေကုတ်ကမှသူတို့ထပ်ပြီးအလုတ်သမားအစ်လက်ခံမဲ့ပြောပြောအလုတ်ခတ်မဲ့ပြောပြောအဲ့ဒီဂိတ်တွေပိတ်ထားတဲ့အတွက်ကြောင့်မလို့ဘယ်သူမှဝင်ထွက်လို့တော့လောလောဆယ်မရသေးဘူးပေါ့ဘာဆက်ဖြစ်မလဲတော့မသိသေးဘူးဟု၎င်းကပြောပါတယ်မြရီမျိုးဘကအမှတ်115ရက်ွက်နဲ့စိုက်ပျိုးရေးဆောင်ရက်ွက်တွေမှာရှိတဲ့ BGS တက်ရဲ့လုံခြုံရေးကင်းစကန်နေရာတွေထဲကအထက်မြင့်အဆောက်အဦပေါင်း300ဝန်းကျင်လောက်မှာကာစီနိုနဲ့အွန်လိုင်းငွေလိမ်ကိုင်းလုပ်ကိုင်သူလူ 9,000 ကျော်လောက်ရှိနေတယ်လို့မြောက်ရီမြို့ကလုပ်ငန်းရှင်တဦးကပြောပါရယ်ဒီကိစ္စနဲ့ပတ်သက်လို့မြောက်ရီမြို့ BGS လုံခြုံရေးတာဝန်ကဘုံမှုနိုင်မောင်စော်နဲ့စစ်ကောင်စီရဲ့ကရင်ပြည်နယ်လုံခြုံရေးနေဆက်ရေးရာဝန်ကြီးဘုံမှုကြီးမင်းကျော်သူကိုဆက်သွယ်မေးမြန်းထားပေမဲ့ဖုန်းလက်ခံဖြေဆိုခြင်းမရှိပါဘူး။တိုင်းမြန်မာနယ်စပ်ကကရင်လက်နက်ကိုင်အဖွဲ့ကရင်မျိုးသားစည်းရုံး KNU ဒီမိုကရေစီအကြိုပြုကရင်တပ်မတော် DKPN နဲ့ကရင်နယ်ခြားဆောင်တဲ့ BGS အဖွဲ့တွေထိန်းချုပ်ထားတဲ့ဒေတာတွေကအွန်လိုင်းငွေလိမ်ကိုင်းတွေရှိတဲ့မြောက်ရီရွှေကုတ်ကိုမေတော်တလေးမေထော်တလေး KK ပတ် AA ပတ်တောက်ခဲ့ဒေတာတွေဘက်မှာလက်ရှိစစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်တာဝင်ရောက်စစ်ဆေးဖမ်းဆီးတာမျိုးမရှိဘူးလို့မြောက်ရီမြို့ကန်တွေကပြောပါရယ်ပြီးခဲ့တဲ့ AB လ19ရက်နဲ့20ရက်ကမြောက်ရီကုံသွေးရေးတပ်သားအမှတ်နှစ်နေရာမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA မဟာမိတ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲအပြင်းထန်ဖြစ်ပွားခြင်းကစပြီးတိုင်းနိုင်ငံကမြန်မာနိုင်ငံဘက်ကိုစစ်ရင်အားတိုးစောင့်ကြည့်နေကြတာရှိပေမဲ့အခုရက်ပိုင်းမှာကာစီနိုလုပ်ငန်းနေရာတွေဘက်မှာကင်းလက်စောင့်ကြည့်နေတာတွေရှိနေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကလကုတ်ကျွန်းရေတပ်စခန်းအားတိမ်ပိုက်အရာခံပိုးအပါအဝင်နှစ်ဦးအရှင်ဖမ်းမိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ရေမြို့နယ်လမိုင်းမြို့နယ်ကွဲကလကုတ်ကျွန်းရှိစစ်ကောင်စီရဲ့ရေတပ်စခန်းတစ်ခုကို KNU KNLA တရင်29လက်အောက်ခံတပင်းရွှေတီးစစ်ကြောင်းမှတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းဒေသရင်းတော်လှန်ရေးတရင်ရှင်းမြစ်များကပြောကြားပါရယ်။အဆိုပါစစ်ကောင်စီရေတပ်စခန်းကိုတပင်းရွှေတီးစစ်ကြောင်းမှတော်လှန်ရေးရဲဘော်များကမေလ2ရက်ညပိုင်းမှာစတင်တိုက်ခိုက်ခဲ့ရာမေလ3ရက်မနက်3နာရီကျော်မှာတပ်စခန်းအားသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပါရယ်။ကလကုတ်စကားစစခန်းတိုက်ခိုက်မှုကိုတရင်29လက်အောက်ခံတပင်းရွှေတီးစစ်ကြောင်းကတွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သတင်းရရှိပါရယ်။သူတို့တပ်ဖွဲ့တွေကပါတဲ့စစ်စင်ရေးပါဟု KNU နဲ့နှိစက်တဲ့တော်လှန်ရေးတရင်ရှင်းမြစ်ကပြောပါရယ်။အဆိုပါကလကုတ်စကန်းစီးနှင်းတိုက်ခိုက်မှုမှာစစ်ကောင်စီဘက်မှအရာရှိပါဝင်တေဆုံးသူအများပြားရှိပြီးအရ
ဒီဟာကံဘိုတအူးနဲ့တက်တာတအူးကိုအရှင်ဖမ်းမိတဲ့အပြင်လက်နက်ခဲယံများလည်းတင်းစီရမိခဲ့ကြောင်း၎င်းကဆက်ပြောပါတယ်တိုက်ခိုက်စီးနေမှုအခြေအနေအပြည့်စုံကိုသိရှိနိုင်ရန်တမင်ရွှေတီးစစ်ကြောင်းတို့လူလူຫນွေဥကဆက်သွေးမေးမြန်းထားတော်လဲအဆက်သွေးမရရှိသေးပေစစ်ကြောင်းမှထုတ်ပြန်ထားတဲ့စစ်စင်ရေးရုပ်တံမှတ်တမ်းများအရစစ်ကောင်စီတပ်စခန်းမှာဟောင်းဝေစာလက်နက်ကြီးတစ်လက်အပါအဝင်လက်နက်င
ကျောင်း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 
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်စစ်တပ်စခန်းတိုက်ခိုက်ခံရပြီးတဲ့နောက်မေလ၃ရက်နေ့၄ရက်မှာစစ်ကောင်စီကစစ်သည်မော၄၀ဖြင့်လက်နက်ကြီးများဖြင့်၄ချောင်းမှပုံသီးကျဲချတိုက်ခိုက်ခြင်းတို့ကြောင့်ကော့တော့ရွာရှိနေတချို့ထိခိုက်ပျက်စီးခဲ့ကြောင်းစုံစမ်းသိရှိရပါသည်။အဆိုပါကလကောက်ကျွန်းတိုက်ခိုက်ခံရမှုတို့စစ်ကူပေးရန်လာတဲ့ခလာရ၁၆၀ခမာယ၅၈၀မှ
ဒီနေ့ပြည်သူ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 ့ပ
Amyo ta gu gu bo ta shui pan si toa bi ta ma tong sa tong dwing pan si ta chao ming gong tai ne ta rin men bian cha yi apwe ma. Tang win si tu dao ga pyo cha chao ti shi ya ba re. Mila liyan ni mene bai ma sa kai miu e miya wari ya kwa ma a ta na se win jen shi amyo ta nga u ne on do la ma amyo ta li u gu a chan pe si kao si ta ta miya ga bo ta shui pan si toa bi ta ma tong sa tong ma pan si ta re lu ti shi ya ba re. စစ်ကွေးတွေကဖမ်းမိဆိုရင်များသောအားဖြင့်တမတ်33နှစ်ရောက်တာကများတယ်။လက်တလုံးမှာတော့အဖမ်းဆီးများကအရန်ကိုများနေပါတယ်။ဘယ်လိုဝင်ရောက်ဖမ်းဆီးသွားတယ်ဆိုတာကတော့အတိအကျမသိရှိရသေးပါဘူး။မင်းကွန်တိုင်နဲ့တရင်မှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုထားပါတယ်။စကိုင်းတိုင်းတွင်အကျန်းဖက်စစ်တပ်ကစစ်သားတစ်စုဆောင်မှုအတွက်အမျိုးသားများကိုပေါ်တာဆွဲဖမ်းဆီးလျက်ရှိတယ်လို့သိရပ